bawa kumaya kumaya kwe pya mane mana tuare waja ara bawa sura sarwa ga uye zadi ga asa mara athi ehi kala ge lu ti ga na ba de ehi bawa ha de bawa ran ne ti da ja ma la bawa bang nya tu ye lya ni ya de kwe tang ga ya ye lu ti ya ho lo mu ge ba de အဲ့လိုဘဝကောင်းနေရမှာဒီဘဝဒီခန္ဓာဒီယုတ်ဘိုးဘဝကဟိုခန္ဓာဟိုယုတ်ညမပြေကျဝင်းဝင်းဝလချင်းတရှုပ်ရှုပ်ကာမဆိုးတဲ့စက်ကလုတ်ကြောင့်အယုတ်ညလန်ကလို့လှမ်းနေကြရတာကဒီပန်းတိုင်းမရောက်ချင်းတယောက်ချင်းတယောက်ရဲ့ဆဲလဲထွေးွာလာအဲ့လိုကောင်းနေရမှာဆုံးမချင်းသွားကြရတာကဘလူရဲ့ပြောကပါလေစဉ်းစားကြည့်လိုက်တော့အော်လောဘယ်လောဘယ်မောဟယ်မဝိတ္တာပြစ်ပြာသင်္ခါရတဲ့အရင်စလိုက်တော့မဝိတ္တာပြစ်ပြာသင်္ခါရဆိုတဲ့အတိုင်းဇုံလုံးတန်းတဲ့အဝိဇ္ဇာကြောင့်သင်္ခါရဆိုတဲ့ပြင်သားရင်းစီမံတာတွေခန့်နေကြတာပါလေဒါကဘဝတိုင်းဘဝတိုင်းကောင်းတာလေးကြည့်လို့ပြောလိုက်ကြမြူလျာလေးပြောပြလိုက်ကြဒုက္ခဆင်းရဲပြောငွေကြဘုလိုချင်လေးရရလိုက်ကြဒါပြင်းမဲ့ဘယ်ဟာမှမမြဲကြတော့ဘူးသူ့ရဲ့ကျုံနေထုံနေကွဲပဲဝင်းနေဝင်သာဝိပန်လာသတရားရင်မို့ဖြစ်ချင်တာလဲဖြစ်ချင်မှဖြစ်ကြမယ်မဖြစ်ချင်ပါဘူးဆိုလဲမဖြစ်ဘူးဖြစ်ကြရမယ်အဲ့ဒီလိုအေးဘူးမကဝိဒုက္ခဆိုတဲ့သုံးချက်တစ်ပုံးကလူပြောင်းဇော်တင်ဖတ်နိုင်ကြပါကလေးတန်ကောင်းလာဇွဲတော့လည်းလမ်းမနေကြရပြီးတော့တကွယ်ဘယောက်ပေါ်ကင်းရလျှောက်တယ်ဝိုင်းကြီးပါလေဘဝမဆုံးမင်းနဲ့ဒုက္ခဒုံကြီးညွှဲပိုက်နေကြရတဲ့အတွက်ဒုက္ခသစ္စာသမုဒိယသစ္စာနိရောဓသစ္စာမဂ္ဂသစ္စာတွေညွှဲပိုက်နေအောင်ကြိုးစားကြဖို့ဟုတ်တယ်ကြပုံးဝဲတွင်းရောက်တော့ရုပ်ကျဲတောက်ရဲ့ဒီကောင်မှာ